စာဘုရားမျက်စုံယရဏတရားမျက်စုံယရဏသံဃာမျက်စုံယရဏဟုဆိုသောယရဏတော်မြတ်သုံးပါးတို့နှင့်တကဝကျေးဇူးတော်ရှင်ဘုဟုတ်ဆရာတော်ဘုရားကြီးဤညံတော်အာရီမှန်၍ရှိခောပူဇော်မှုမြတ်မလျော့ကတော့ကြာရသောပူဇော်ဝန္တပဏာမဇေတနာတတံပညာဝီရိယတို့ကြောင့်မိမိတို့သည်လောကီယတောင့်တအပ်မြတ်သောမအိုမသိမြင်နေတဲ့နိဗ္ဗာန်သို့၎င်းဒုက္ခခံသိမ်ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့၎င်း1500ကိလေသာဘုဒ္ဓလောင်တတ်တို့ဤချုပ်ရာငြိမ်းရာသိမ်းရာဖြစ်တဲ့နိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်တဲ့ဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်ကြစေ။ကဲရှိခိုးဥချာ။ရှိခိုးဥချပြီးတဲ့အခါမှာဘုရားဆရာတော်ဘုရားကြီးရဲ့ဥပနိတ္တရာအတိုင်းဟောကြားနာကြားတရားတော်ကိုဟောကြားနာကြားမှာဖြစ်တဲ့အတွက်ကြောင့်ဘုရားဆရာတော်ဘုရားကြီးရဲ့ဥပနိတ္တရာအတိုင်းပဲဟောတဲ့ပုဂ္ဂိုလ်ကလည်းခန္ဓာဉာဏ်ရောက်ဟောကြားလို့နာကြားတဲ့ပုဂ္ဂိုလ်တွေကလည်းခန္ဓာဉာဏ်ရောက်နာကြားမှာဖြစ်တဲ့အတွက်ကြောင့်မိမိတို့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ပြင်လိုက်ဘယ်လိုပြင်ရမလဲဆိုရင်တရားထိုင်နေကိုယ့်အကူတယောက်တည်းလွတ်လွတ်လပ်လပ်တရားထိုင်နေတဲ့ပုံစံမျိုးကဲ့သို့တမလင်ကိုထိုင်လို့ကထိုင်ကျုံကျုံထိုင်လို့ကထိုင်ကြိုက်တဲ့ပုံစံဖြစ်ပြင်းထိုင်တရားထိုင်လို့ခါကိုစံကြောကိုစံကောင်းကိုမမတ်တာပြီးတဲ့အခါမှာကံမျက်လုံးကိုမှိတ်ပြင်လိုက်တာခန္ဓာကိုယ်ကိုပြင်လိုက်တာအဲတော့ခါကိုစံကြောကိုစံကောင်းကိုမမတ်တာတရားထိုင်တယ်လို့ပြင်လိုက်တာအဲ့မဲ့မိုးဘုတ်တရားမိုးဘုတ်ဆရာတော်ရဲ့ဥပနိဗ္ဗာန်အတိုင်းဟောတယ်ပြောတယ်တရားဖြစ်တဲ့အတွေ့အကြောင်းနားကတရားနာဉာဏ်ခန္ဓာပဲလဲလို့ဆိုပြန်တော့နားကဟောတဲ့ပုဂ္ဂိုလ်ဟောတဲ့တရားနားနေဉာဏ်ခန္ဓာလဲလို့ဆိုတော့နားထဲမှာကြားနေတဲ့ကြားစိတ်ကလေးကိုပဲဒါကြားစိတ်ခန္ဓာကြားစိတ်ဟာယုံနာယုံနှခုပေါင်းစုံလို့ဖြစ်ပေါ်လာတဲ့နံတရားလေးဒါရမလို့ယုံနဲ့နံပဲကြားစိတ်ကလေးကယုံနဲ့နံပဲခန္ဓာ၅ပါးပဲလို့ဒီလိုအသိဉာဏ်ညာတပညာအသိဉာဏ်ရှင်းပြီးတော့မှအဲ့ဒီကြားစိတ်ခန္ဓာ၅ပါးလေးကိုဉာဏ်နဲ့ကြည့်တယ်နားကဘာပြောနေသလဲသိတယ်ဒါနားကတရားနာဉာဏ်ကခန္ဓာပဲလှည့်တယ်လို့ဆိုတော့ကြာအဲ့ဒီကြားစိတ်ခန္ဓာလေးဟာဘယ်လိုသဘောရှိသလဲဒါကိုသိအောင်ကြည့်ရဖြစ်ပြီးပြည့်တယ်ကြာစိတ်ခန္ဓာလေဖြစ်ပြီးပြည့်တာလို့သိတာကညာသိသွားတာဒါအဲ့ဒါကိုညာကခန္ဓာပဲလှဲတာအဲ့တော့နာကတရားနာညာကခန္ဓာပဲလှဲနာကတရားနာညာခန္ဓာပဲလှဲတာဒါဖြစ်ရင်နာကတရားနာနဲ့ညာခန္ဓာပဲလှဲမျိုးလုံးကြီးမှိတ်တာမှလားဆိုတော့မျိုးလုံးလည်းမှိတ်တာမှိတ်တာလို့လည်းမဖြစ်ဘူးမိုးဆရာတော်ဘုရားကြီးရဲ့ဥပဝနေပြတယ်မျက်လုံးကိုဖွင့်တဲ့အချိန်မှာဖွင့်ရမယ်မှိတ်တဲ့အချိန်မှာမှိတ်ရမယ်ကံမျက်လုံးကိုဖွင့်တာပြင်မယ်ဉာဏ်မျက်လုံးကကံမျက်လုံးကိုဖွင့်တာကံမျက်လုံးဖွင့်တာလေခုပဂရိမျက်စိမျက်လုံးနှလုံးကိုဖွင့်တာမျက်လုံးနှလုံးဖွင့်တာပြီးဟိုကြည့်ဒီကြည့်ကြည့်ရင်ဒါအာယုံဆွဲတဲ့နောက်ကိုဒီမျက်လုံးမားနေလို့ရှိရင်ဒါကြီးတာမှန်ကံမျက်လုံးကိုဖွင့်ထားတာမျက်လုံးကလည်းမတီးမငြိမ်မဲနဲ့ဟိုကြည့်ကြည့်ကြည့်တယ်မျက်လုံးတော့ဖွင့်ထားဒါကံမျက်လုံးကိုဖွင့်ထားတာဉာဏ်မျက်လုံးကယုံနာခန္ဓာကိုမြင်နေရမှာကံမျက်လုံးအမြင်နဲ့ဉာဏ်မျက်လုံးအမြင်နှစ်မျိုးကွာတာမျက်လုံးဖွင့်ထားနားကတရားနာနေတယ်ပြောတဲ့တရားပေါ်နားနေဉာဏ်ကခန္ဓာဘက်ကိုလှည့်ထားတယ်။ကံမျက်လုံးကလည်းဖွင့်ထားတယ်။အဲဟိုကြည့်ကြည့်မကြည့်နဲ့။ဟိုကြည့်ကြည့်ကြည့်လို့ရှိရင်ဒါတရားနာရမရောက်တော့။တရားကိုမြင်လာမှာတရားကိုမြင်ရမှာဖြစ်တဲ့အတွက်ကြောင့်ဉာဏ်မျက်လုံးကအဲဒီယုံနာခန္ဓာကိုမြင်နေရမှာသိနေရ
ဒီလိုနာမမဟုတ်ဆရာတော်ဘုရားကြီးဥပနိဒေယအတိုင်းတရားနာတာလို့ပြောတာအဲဒါနာကတရားနာဉာဏ်ကခန္ဓာပဲကိုလက်နာကတရားနာညာခန္ဓာပဲလှည့်ထားပြီးတော့တတိထဝိရိယဆိုင်ပြီးတော့ယုတ်သေးစွာဖြင့်နာကြရင်ဘွားများအထောက်ကြတော့ဒီနေ့နေ့လယ်ပိုင်းမှာမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယများကိုဒီနေ့ကနေစတင်ပြီးတော့ဟောကြားဖို့ရန်အတွက်မိမိအနေနဲ့ဒီနိုင်ငံအတွင်းကိုရောက်ရှိပြီးတော့လာဒီတရားတော်မှာဒီအနေနဲ့လည်းကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယနာခံကြတဲ့တပည့်တော်ဝကတွေဖြစ်ကြတဲ့အားလျော်စွာတရားနာနေကြတာအဲဒါဟောတဲ့ပုဂ္ဂိုလ်နဲ့နာကြတဲ့မိမိတို့တို့ရဲ့ဟောတဲ့ပုဂ္ဂိုလ်နာကြတဲ့မိမိတို့တို့ရဲ့ဘုရားဘာသာမြန်မာလူမျိုးတွေဖြစ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့တပည့်တော်ဝကတွေဖြစ်ကြ။ဒါပေမဲ့မိမိတို့အမိနိုင်ငံမှာညနာစုံကြီးတယောက်နဲ့တယောက်တွေ့နေကြ၊တွေ့နေကြ၊ကြွမ်းနေကြတာမဟုတ်ဘဲနဲ့ဒီအမေရိကန်လိုအဝေးနိုင်ငံရခြားတနေရာမှာလာရောက်ပြီးတော့တွေ့ကြ၊ကြုံကြ၊ဆုံပြီးတော့ဒီတရားတော်များကိုဟောကြပြောကြနားကြပြီးတော့နေကြရခြင်းသည်မိမိတို့အတွက်ကိုယ်လွန်လေပြီးတော့ဘဝများစွာသံသရာတုံးကပြုခဲ့တော့ဒါနကုသိုလ်ကံအရှိန်အဟုန်ဟာဘူမိနဲ့တန်မှန်လာတဲ့ဒီနေရာမှာလာရောက်ပြီးတော့တွေ့ကြုံဆုံးပြီးတော့ပေးနေတာပဲတွေ့ကြုံဆုံးပြီးတော့ပေးနေကြတဲ့ဒီအခိုက်အတန့်လေးမှာမိမိတို့အနေနဲ့လဲကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့သာသနာပြုတာဝန်ကိုကျေပြွန်အောင်ဒီတရားတော်မှာတွေအနေနဲ့လဲဗုဒ္ဓဘာသာမြန်မာလူမျိုးတွေဖြစ်ကြတဲ့အပြင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ကျေးဇူးတော်ကိုပူဇော်ရရအောင်ဟောကြပြောကြနာကြကြဒီသာသနာကိုလက်တွဲပြီးတော့ဒီနေ့ဆက်ပြီးတော့ပြုကြရအောင်အေးအဲ့တော့ဟောတဲ့ပုဂ္ဂိုလ်နဲ့နာကြတဲ့ပုဂ္ဂိုလ်အဝေးတနေရာဒီနေရာမှာလာရောက်ပြီးတော့တွေ့ကြကြုံကြဆုံကြဒီတရားဟောကြပြောကြနာကြပြီးတော့နေကြပေမဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးတည်ဟူသောသန္တနာတော်ရဲ့အဆုံးအမမှာတော့သွားပြီးတော့အလုံးပူဇော်ပေါင်းကြဆုံးစည်းကြတာပါပဲ။ထို့နည်းတူပဲသန္တနာတော်မှာဆုံးစည်းကြသည့်ဤသူမိမိတို့နှင့်တကောဝိနည်းယတ္တဝါအနန္တဟူသည်များတွေဟာအလုံးဟာလေမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သာသနာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်ရဲ့အဆုံးမရဲ့အထူးဆုံးအမြတ်ဆုံးဖြစ်တဲ့ဒုက္ခခတိခြုံငိမ့်တဲ့နိဗ္ဗာန်မှာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဗ္ဗာန်အတိုင်းဆုံနိုင်ကြပါစေဆုံစည်းနိုင်ကြပါစေလို့ဒီလိုရည်တမ်းပြီးတော့ဒီနေ့နေခဲ့အကျိုးနေ့တနည်းအားဖြင့်မိတ်ဆက်နိဒံတရားတော်ဒီလိုလေးမှတ်ထားတယ်အဲ့တော့ဟောတဲ့ပုဂ္ဂိုလ်ရယ်နာကြားတဲ့ပုဂ္ဂိုလ်ရယ်မိမိတို့ယခုရောက်ရှိနေတဲ့ဒီနေရာရယ်ဒါဒီအလုံးဆုံးညစည်းကြလိုက်တဲ့အချိန်ခိုက်တန်လေးမှာဒါကိုမိစ္ဆက်တာမိစ္ဆက်တာမိစ္ဆက်တရားပဲအဲ့တော့ဘာဖြစ်လို့မိတ်ဆက်ရတယ်လဲ။ဟောတဲ့ပုဂ္ဂိုလ်ရဲ့နာကြားနေကြတဲ့မိမိတို့တွေရဲ့တယောက်အကျိုးတယောက်လိုလားတဲ့ပုဂ္ဂိုလ်တွေဖြစ်မှပြောစကားဟာလည်းအောင်မြင်တယ်ပြောတဲ့စကားဟာလည်းကျိုးရှိတယ်အကျိုးစီးပွားအလုံးကမဟုတ်ဘဲနဲ့အကျိုးမဲ့တဲ့အလိုရှိတယ်ဆိုလို့ရှိရင်ပြောစကားဟာအောင်မြင်မှာမဟုတ်ဘူးအေးဦးဇင်းတို့အနေနဲ့ဟိုမြန်မာပြည်ကနေပြီးတော့အမိနိုင်ငံကနေပြီးတော့ဗုဒ္ဓရှင်တော်မြတ်ဖရာရဲ့သာသနာတော်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယအဆုံးအမတွေကိုဒီအမေရိကနိုင်ငံမျိုးကိုယူသက်ဆောင်ပြီးတော့လာခဲ့ရခြင်းသည်ဒီနိုင်ငံရောက်ရှိနေတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကိုအစားထားပြီးတော့ဒ
ဒီနိုင်ငံသူနိုင်ငံသားဝိနည်းရတတ်တော်ဟာအားလုံးတွေအတွက်ရည်ညွှန်းပြီးတော့တည်ဆောင်ပြီးတော့လာတာအားလုံးများစွာဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်မှာဘုဒ္ဓလောကေသမုတ်ပန်းတော်ဟိတယံသဗ္ဗပါဏိနံလောကမှာဗုဒ္ဓရှင်တော်မြတ်ဘုရားတို့ကွင့်ထုံးပေါ်ပေါက်တော်မူလာခြင်းသည် လောကလူသားအားလုံးတွေအတွက်အကျိုးစီးပွားအလုံးကပုဒ်တာပွင့်လာခြင်းဖြစ်တယ်။လောကလူသားအားလုံးတွေအတွက်ပုဒ်တာပွင့်လာရခြင်း။အဲဒီတော့လောကလူသားအားလုံးတွေအတွက်အကျိုးစီးပွားအလုံးကပွင့်တော်မူလာခဲ့တဲ့ဗုဒ္ဓရှင်တော်မြတ်ဘုရားရဲ့အဆုံးအမကိုသေဆောင်ပြီးတော့ဒီနေ့ဒီနေရာကိုလာခဲ့တာ။ကျွန်ဤတို့ပဲကျေးဇူးတော်ရှင်ပုဂ္ဂိုလ်ဆရာတော်ဘုရားကြီးရဲ့ဥပနိတ္တယာအတိုင်းတရားတော်မြတ်ကိုလည်းသေ
လောကမှာတရားဆိုတာပေါ်လာရခြင်းသည်ဒုက္ခယတ္တဗ္ဗာနိနာလောကုံများစွာတတ္တဝါတို့ရဲ့ချမ်းသာဖို့ရန်အတွက်လောကမှာတရားပေါ်လာခဲ့ရတာအဲ့ဒီတရားလဲကုသေဆောင်လာခဲ့တဲ့အထဲမှာပါတာပါဗုဒ္ဓလည်းပါတယ်ဓမ္မလည်းပါတယ်ဒါဖြင့်ဒီသံဃာတော်တွေကြွမိနိုင်ငံကနေကြွလာတဲ့အတွက်ကြောင့်ဒီနိုင်ငံရောက်နေကြတဲ့ဗုဒ္ဓဘာသာဝင်သူတော်စင်များသည်ယခုနေ့ကဲ့သို့ဒါနကုသိုလ်ကောင်းမှုတွေပြုလုပ်နိုင်ကြတယ်တသံဃာတော်တွေရှိလို့ပြုလုပ်နိုင်တာဒါကြောင့်မလို့အဲ့ဒီသံဃာတော်တွေကိုလည်းသက်ဆောင်ပြီးတော့လာတာသံဃောလောကေသမုပ္ပန်တော်ပုံညာယသဗ္ဗပါဏိနံလောကမှာသံဃာတော်တွေဖြစ်ပေါ်လာရခြင်းသည်ပုံညာယသဗ္ဗပါဏိနံလုံးစုံများစွာတတ္တဝါဖူသမျှတွေရဲ့ဒါနကုသိုလ်ကောင်းမှုတွေပြုလုပ်နိုင်ဖို့ရန်အတွက်လောကမှာသံဃာတော်တွေဖြစ်ပေါ်လာခြင်းဖြစ်တယ်ဒါဗုဒ္ဓရှင်တော်များပြရဲ့သာသနာဒါကြောင့်ဒီနေ့ဗုဒ္ဓသေဆောင်လာတယ်ဓမ္မပါလာတယ်သံဃာပါလာတယ်ဗုဒ္ဓပါလာတဲ့အတွက်ကြောင့်လောကလူသားအားလုံးတွေရဲ့အကျိုးစီးပွားဖြစ်နိုင်ဖို့ရန်ဗုဒ္ဓပါလာလောကလူသားအားလုံးတွေရဲ့ချမ်းသာဖို့အတွက်ဓမ္မသေဆောင်လာခဲ့တယ်လောကလူသားအားလုံးတွေဒါနကောင်းမှုတွေပြုနိုင်ဖို့ရန်အတွက်သံဃာတွေကိုသေဆောင်လာခဲ့တယ်ဒါဥစဉ်တို့အနေနဲ့အမိနိုင်ငံတော်ကနေပြီးတော့သေဆောင်လာခဲ့တဲ့ယတနာ၃ပါးပါ။ဘာဖြစ်လို့သေဆောင်လာတာလဲ။ဘာဖြစ်လို့ဒီစကားပြောရတာလဲ။ကိုယ်လည်းဗုဒ္ဓဘာသာပဲ။အေးရေချမ်းမြေချမ်းရောက်နေတော့ဒီမြေဒီရေဒီလေးသည်ဗုဒ္ဓရှင်တော်မြတ်ဖျားရဲ့သာသနာတော်ထွန်းကားတဲ့နေရာမဟုတ်ဘူး။ဒီနိုင်ငံဟာဒီအနောက်နိုင်ငံဗုဒ္ဓရှင်တော်မြတ်ဖျားကြီးရဲ့သာသနာခေါင်းမတဲ့နေရာဘုရားရှင်တော်မြတ်ဘုရားရဲ့သာသနာပွင့်ထွန်းရနေရမဟုတ်ဘူး။ဒါကြောင့်မို့လို့ဒီနေရာကိုဗုဒ္ဓဓမ္မသံဃာယရဏမြတ်သုံးပါလက်ဆောင်ပဲထည့်လာပြီးတော့လက်ဆောင်ယူလာပြီးတော့ဒီဒကာတော်မတွေကိုဒီယရဏမြတ်သုံးပါလက်ဆောင်ပေးတာ။ဒါဒီနေ့မိတ်ဆက်တရားပဲမိတ်ဆက်တရားလက်ဆောင်ပေးတာ။ဗုဒ္ဓဓမ္မသံဃာဒါကိုမိတ်ဆက်တယ်မိတ်ဆက်တာလို့ဒီလိုပြောတာအမိနိုင်ငံကနေပြီးတော့ဗုဒ္ဓယရဏဓမ္မယရဏသံဃာယရဏယူလာမိမိတို့ဒီနိုင်ငံရောက်နေတဲ့ဗုဒ္ဓဓမ္မသံဃာယရဏမြတ်သုံးပါးတွေ့ရခဲ့တဲ့အတွေ့အကြုံလေအမိနိုင်ငံကဗုဒ္ဓရှင်တော်မြတ်ဘုရားရဲ့သန္ဒနာဝန်တန်းရှင်ယဟန်နေပြန်ပြီးတော့ပြင်ညာရတာတွေ့ခြင်းလို့ကြုံခြင်းလို့ဆုံခြင်းလို့ဟောတဲ့တရားတွေနားကြားခြင်းလို့ပြန်ပြင်ရတာအဲဓမ္မမရှိလို့ပဲပေါ့ဒါပြန်ပင်ရတဲ့အတွက်ကြောင့်ဟိုကသံဃာတော်တွေကြွလာဓမ္မဒုဒတရားတမန်တွေကြွလာတရားတမန်တွေကြွလာတော့သူတို့မှာဗုဒ္ဓယရဏပါလာတယ်ဓမ္မယရဏပါလာတယ်သံဃာယရဏပါလာတယ်အဲ့ဒီဗုဒ္ဓဓမ္မသံဃာယရဏမြတ်သုံးပါးတွေပါလာတဲ့သံဃာတော်တွေ ਨੇ ဒီနိုင်ငံရောက်မိမိတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေဟာဒီနေ့ပါပဲလဲစပြီးတွေ့ရတဲ့နေ့စပြီးတွေ့တဲ့နေ့စပြီးတွေ့တော့ကြွလာတဲ့သံဃာတော်တွေရဲ့မိမိတို့လူတကာတကမာတွေရဲ့မိမိတို့ယခုရောက်ရှိနေတဲ့ဒီနေရာဒီဒေသရဲ့သုံးခုကြွလာတဲ့သံဃာတော်လ
Yoshi Nijade, Ludaika Daigama. Guru Yoshi Nijade, Niatana. Jini Mason Diale, Johnny Yonida. Pago Mason Diale, Sali Bobo. Juanade, Langaroga, Buddha, Dama, Langa, Yeranamia Duma, Balade. Mimido, Dinanga, Yoshi Nijade, Buddha Badawi, Mima Lum Yuriga. พยัญญะตังกายรณามยตุมาตุยเกจုံเกซုံเกนี่จะได้ด้วยจ้ะพยัญญะเตียงะเตตังกังะเตเตียวมุโลปิ่นเนหอปั๊บจั่วละเตจั่วละเตตังกาโรริกะพุทธะธรรมตังกายรณามยตุมาเตยอยู่ละเตหอมิมิโรโกดิเนละซ้องไปเตปิตุเนอยู่ตุตังกาเนตะกาโลกะเนตะมา ที่วันเมื่อวันนั้นถ้ากูไม่เสร็จอ่ะวันเมื่อวันนั้นถ้ากูไม่เสร็จอ่ะไอ้เนาะที่เราวันเมื่อวันนั้นไม่เสร็จจ้ะเราพุทธธรรมตังกาเนี่ยได้อยู่อาเปญพุทธโลกิตมุปปันโนหิตายันตัปปะปาณีนังปาลาเนี่ยพุทธจั่วละเนี่ยพุทธหิตายันตัปปะปาณีนังขอเปล่าดูตังกาเลขันดูมิมิโรตะการะกะมะจิ่ญจั่นดูมิมิโรตะการะกะมะ อาลุงนี่เย็นเนี่ยနှလုံးထဲမှာဗုဒ္ဓကင်းစီးပွားလို့စီးပွားတုတ်တက်လာလိမ့်မယ်လောကီစီးပွားတုတ်တက်လာလိမ့်မယ်လောကုတ္တစီးပွားတုတ်တက်လာလိမ့်မယ်ချိုနိဒူပါပဲကြွားရောက်လာကြတဲ့တန်ဃာတော်တွေကပေးလို့ဓမ္မယရဏကိုလက်ဆောင်ရလို့မိမိတို့တွေတရားအားလျော်စွာကျင့်ကြမယ်ဆိုရင်ဓမ္မလောကေသမုပ္ပန်တော်ဒုက္ခယံတ္တပ္ပပါဏိနံဒီဓမ္မယရဏမိမိတို့ကျင့်ကြနေတဲ့မိမိတို့တဏ္ဍာမှာကင်း ทุกข์ชนะจะเลยมั้ยเปสั่งลาได้ตังฆายรณามิมิโรตัณหามาเกยตังฆาโลเกยตมุปปันโนปุญญายันตัปปะมานีนังฐานะลีลาภาวนาก้าวหมู่ฤกูปิ่ลุ่นไหลนาไหลนี่มั้ยถ้าพุทธธรรมตังฆายรณามยตุมะเล็ดส่องยะลูกโธพุทธธรรมตังฆายรณามยตุมะก็ไปได้อจุเตีย มีมีโลยามาขี้ตายะอสีบัวผิดลาเลยมั้ยทุกข์ยะฉันทาลาเลยมั้ยปุญญายะกูแล้วฉันมาสีแล้วฉันตาผิดไปแล้วทานะทีละภาวนาก้าวหมู่ฤดูเปียงๆเปียวๆหม่อมๆเนี่ยปิゅลาနိုင်เลยมั้ยปิゅลาနိုင်เลยมั้ยถ้าอจุเตยะเว้ยเอ้ยไอ้หยอดีนี่จ้วยหยอกลาเดตังฆาโรก็ พุทธธรรมตังฆาเยรณามยตุมะเล็ดส่องดีมาชี้နေကြတယ်ဒီတရားဓမ္မတွေပေးနေတာဘယ်မှာပေးတယ်လဲဒီနေ့ယူရောက်ပါဒီနိုင်ငံမှာပေးတာဒီနိုင်ငံမှာပေးတာဒါမဲ့ပေးတဲ့တန်ဃာရယ်ယူတဲ့တရားဓမ္မရယ် ပေးတဲ့နန်းကဆရာရယ်ယူတဲ့တရားဓမ္မရယ်အပေးယူတော့မျှနေတာဒါပေမဲ့ဒီနေရာဒီဒေသဒီဌာနကဒီမြေဒီရေဒီလေကဗုဒ္ဓရှင်တော်မြတ်ဖရာရဲ့သာသနာတော်ပြတ်နှံ့တဲ့နေရာမဟုတ်ဘူးတနည်းအားဖြင့်ဇာတိခေ ဘုရားရှင်တော်မြတ်ဖရာတို့ပွင့်ထွန်းပေါ်ပေါက်တဲ့နေရာဌာနမဟုတ်ဘူးခေတ္တုံးခေရှိတယ်ဇာတိခေရယ်အာနာခေရယ်ဝိတ္တယခေရယ်လို့ဒီလိုခေတ္တုံးခေနံပါတ်၁ကပါလဲဇာတိခေဇာတိခေနံပါတ်၂ကအာနာခေနံပါတ်၃ကဝိတ္တယခေဆိုခေတ္တုံးခေဇာတိခေဆိုတာ ဘုရားရှင်တော်မြတ်ဖရာတို့ပွင့်ထွန်းပေါ်ပေါက်တော်မူတဲ့မွေးတဲ့နေရာမစ္စည်းမတေသာအိန္ဒိယပြည်သစ္စာလေးပါးတရားကိုသိတဲ့နေရာမစ္စည်းမတေသာပရိနိဗ္ဗာန်စံတဲ့နေရာမစ္စည်းမတေသာအဲ့ဒါဇာတိခေအဲ့ဒီဝန်ဝိုင်းမှာပဲဘုရားမွေးပေါ်ရမယ်ဒီဝန်ဝိုင်းမှာပဲဘုရားဖျားဖြစ်ရမယ်အဲ့ဒီဝန်ဝိုင်းမှာပဲဘုရားပရိနိဗ္ဗာန်စံရမယ်အဲ့ဒါကိုဇာတိခေလို့ခေါ်တယ်ဘုရားဟာအဲ
ကျန်စံပိကျန်ကန်နေမှာတော့အုံဝိုင်းကိုပြထားတယ်ဘေဘွားကနေပဲနေရာအထီအောင်ဆိုတာပိုင်းကျန်တိခေ
ဒါဖြင့်ဒီအမေရိကန်နိုင်ငံဒီဘုရားရဲ့ဇာတိကိတ္တမှာမပါလွတ်လွတ်ဇာတိကိတ္တကအလွတ်ဒါဖြင့်အာနာခေတဲ့အာနာခေအာနာဆိုတာဘုရားရဲ့အာနာပြန့်နှံ့တဲ့နေရာကိုပြောတာဒါဖြင့်အာနာခေကဘယ်လောက်ကြည်ရတယ်လဲမိမိတို့ရရွတ်ထားတဲ့ယရဏတုတ်တန်ဒေသနာတော်ကိုဆင်ခြင်ကြည့်လိုက်ကောတိတတန်တန်တေသူဇဂဝါလေသူနေဝန္တံယတနာပဋိက္ခဏံတိယင်စဝေသာလိယပုရိဝေသာလိပြည်ကြီးရဲ့တိုင်းသုံးတက်ကြီးကာယံပြီးတော့ကကြီးသုံးပါးဆိုင်နေစဉ်အချိန်ခါတုန်းကအရှင်အနန္ဒမထေမြတ်သည်ဝေသာလိပြည်ရဲ့တိုင်းသုံးတက်အတွင်းမှာယရဏတုတ်တန်ဒေသနာကိုပေါ့တာလဲရွတ်တာရွတ်တာအဲ့ဒါရွတ်လိုက်တဲ့ယရဏတုတ်တန်ဒေသနာတော်ရဲ့အမိတ်ဩဇာအာနာကိုနဲ့တည်ခံယူရဲဘယ်လောက်များတယ်ကောတိတတသဟတာကောတိဆိုတာကလေးတတဆိုတာတရားသဟတာဆိုတာတထောင်တထောင်တရားဆိုတော့ဘယ်လောက်လဲတသိမ့်ပေါ့တထောင်တရားဆိုတော့တသိမ့်ကောတိတတသဟတာကလေးတသိမ့်ကောတိတတသဟသေးသူစကဝါလီသူဒေဝတာကောတိတတသဟသေးသူစကဝါလီသူကလေးတသိမ့်သောစေချဝလာတိုက်တို့မှာဒေဝတာနတ်မြတ်နတ်ကောင်းနတ်သူတော်ကောင်းအပေါင်းတို့ကယတ္တအခြေယတနာတုတ်တန်ဒေသနာတော်ရဲ့အာနံအာနာတော်ကိုပဋိက္ခဏံတိခံယူကြလေကုန်၏ဝေသလီပြည်ကြီးရဲ့ဒိုင်းသုံးတန်အတွင်းမှာရွတ်လိုက်တဲ့ယတနာတုတ်တန်ဒေသနာတော်ရဲ့အာနာတော်ကိုဘာဖြစ်လဲကောတိဂရေတသိန်းသောစေချဝလာမှာရှိနေကြတယ်နတ်ပြည်မာတွေကဘာဖြစ်လဲခံယူထားတယ်ဒါဖြင့်ဗုဒ္ဓရဲ့အာနာဒေသနာတော်သည်အကျယ်အဝန်းအပြင်စေချဝလာဂရေတသိန်းကျယ်တယ်ဒါဖြင့်ဒီချက်ပါသွားပြီဒီအမေရိကတည်းဟာပါသွားပြီဒီချက်မှာပါစေချဝလာဂရေတသိန်းကိုဒါဖြင့်ဇာတိခေတ်မှာမပါဘူးအာနာခေတ်မှာပါတယ်ဒါမှမဟုတ်ကိုမိမိတို့သုံးနေတဲ့ကိုဟန်ဖုံးလေးတွေကိုစဉ်းကြည့်လိုက်။ဒါတရားဖုံးလေးတွေတော့မသိဘူးပေါ့ကိုနိုင်ငံမှာကိုသုံးတဲ့ဖုံးပြောတာ။လူကြီးမင်းဆက်သွယ်နေသောတယ်လီဖုန်းနံပါတ်ဒီဆက်သွယ်မှုဧရိယာရဲ့ပြင်ပကိုရောက်ရှိနေပါသဖြင့်လို့သူပြောတယ်။ဟုတ်တယ်မလား။အဲလွတ်နေတာ။အာနာခက်ကလွတ်နေလို့ပြောတာ။ သူ့ရဲ့ frequency ထဲမှာသူမပါဘူး။မပါလို့လွတ်နေလို့ဆက်သွယ်လို့မရပါလို့သူပြန်ပြော။ကိုကဗုဒ္ဓရဲ့အာနာကြတော့ဒီဥစ္စာဒီ frequency မှာပါနေဧရိယာထဲမှာပါနေစကြဝဠာကရေတသိန်းဆိုတဲ့ဒီအမေရိကတိုင်းပါဒါနဲ့ဒီအမေရိကတိုင်းကဗုဒ္ဓသာသနာပြန့်နှံ့ရနေရမှန်တယ်ဒီပြန့်နှံ့ရမယ်ဒီမှာရှိရမယ်ဒါနဲ့ဗုဒ္ဓဒေသနာတော့အာနာတော့ပြန့်နှံ့ရမယ်ဘာဖြစ်လို့လဲဘာဖြစ်လို့ပြန့်နှံ့မယ်လို့ပြောတယ်လေဒါနဲ့သူ့မှာဘာဖြစ်လို့မပါတာလဲဆိုရင်ဗုဒ္ဓပွင့်တော်မူတဲ့အရှိတိုင်းနဲ့အနောက်တိုင်းဟာအရှိတန်းရဲ့နေဝင်မိုးချုပ်နဲ့ဒီအမေရိကန်တိုက်တို့ရဲ့နေဝင်မိုးချုပ်ဟာဘယ်လို꽈နေလဲနော်ကြောင်းမြန်꽈နေတယ်အဲ့ဒါလေးတစ်ခုပဲကြီးအဲ့ဒါကြောင့်ဖြစ်နေတယ်ဗုဒ္ဓဇာတိခေတ်မဟုတ်ဘူးပြောတာဒါပေမဲ့ဟိုဗုဒ္ဓပွင့်တော်မူတဲ့မစ္စည်းမဒေတာမှာနေဝင်ပြီးတော့မိုးချုပ်တယ်လို့နေထွက်ပြီးတော့နေဝင်တယ်လို့ဒီမှာလဲနေဝင်ပြီးတော့နေထွက်တာပဲတူတယ်လားဒါဖြင့်ဟိုမှာနေ့တွေရက်တွေဟာမနေ့ကနေနေ့လဲနေ့လဲကနေညနေကျန်ညနေကျန်ကနေပြီးတော့မိုးချုပ်ပြီးနောက်တနေ့ကူးရတယ်လို့ဒီမှာလဲတည်းကူးတဲ့အတွက်ကြောင့်ဒါမျိုးကိုပါဖြစ်လဲဖြစ်တူပြက်တူလို့ခေါ်တယ်ဖြစ်ရင်အတူတူဖြစ်မယ်ပြက်ရင်ဒါရက်ချင်းနည်းနည်းလေးတော့ကွာနေတယ်နေ့နဲ့ညကွာတယ်ပေါ့ဒီလောက်ပဲကွာတယ်ဖြစ်ပြီးတော့ပြက်မှာပဲဖြစ်ချင်းပြက်ချင်းကပါဖြစ်လဲတူမျှနေတယ်အဲ့ဒါဝိပယခေဖြစ်ရပြက်ရအာယုံသဘောကြားခြင်းဟာပါလဲတူတယ်အဲလိုဗုဒ္ဓရှင်တော်မြတ်ဖရာတို့ကဖြစ်တူပြက်တူဖြစ်တဲ့ဒီနေရာဒီနေရာဗုဒ္ဓရှင်တော်မြတ်ဖရာတို့တပ်ပိညုတညာအာယုံဟာလည်းဒီနေရာကိုပါဖြစ်တယ်ပြန်နှံ့တာ။ဒါကြောင့်အာနာခေတ်ထဲမှာလည်းဒီနေရာဒီဒေသဟာပါဖြစ်လဲပါဝင်ဝိပယခေတ်ထဲလည်းပါဝင်ပါတဲ့အတွက်ကြောင့်ဘာဖြစ်နိုင်တယ်လဲဝိပယအာနာခေတ်နဲ့ဝိပယခေတ်ထဲမှာအာနာခေတ်ထဲမှာပါတဲ့အတွက်ကြောင့်ဗုဒ္ဓရှင်တော်မြတ်ဖရာဟောပေါ်ညွှန်ကြားပြန်တာတော့ဝေဒနာတုတ်တန်းအစရှိသောပရိဒေသနာတော်ရဲ့ဩဇာအာဏာလည်းဒီနေရာမှာပဲဖြစ်လဲရှိတယ်။ဘုရားရှင်တော်မြတ်ဖျားဟောကြားတဲ့တစ္ဆာလေးပါတရားတော်များကိုဟောကြားတဲ့အတိုင်းကျင့်ကြံကြိုးကိုပွားများအားထုတ်မယ်ဆိုရင်မဉ္ဇဉ်ဖွဉ္ဇဉ်တွေကိုရပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့စွမ်းရည်တတ်တည်လေဝိတ္တရာခေဖြစ်တဲ့အတွက်ကြောင့်ရှိတယ်ဆုံးဖြတ်ရမယ်။ဟုတ်တယ်မလား။ဒါအားရှိစရာပြောတာ။ဒါမဲ့ဇာတိခေတော်မဟုတ်ဘူးနော်။
Sati kikilit kuro mobu, Jan Nakedo, Mani de Dreja, Tinia Menya Punya Yan in it, Tana Dila Babana Kamu Bue, Kuzoe, Judia, Yanai, Pinai. Tabi me Pinaswa Mini Vime, Nia de Naga. Buddha is Sati Kim Mahude Dreja, Nia Jan Lukwa. Did Garamari Jabudama? Did my dog a mini letter, Kuran Gotana? ตาธนาภิเสลุเตะคําตัวน่ะบုံมีลูกขอเนี่ยญาติดาตาไทยอ่ะแหละตุเนี่ยกูตุยัวตุเมียกูตัวตุน่ะบုံมีบอกล่ะမြန်မာကလည်းတထုံပြီးရောပါလေသူတို့တထုံကိုတော့น่ะဘုံဟိုအင်ဒိုနီးရှားလည်းစုမတ္တရာကျုံစုတွေကိုပါလေအဲ့တော့ဒုတိယသူပြောနေကြတာဟုတ်လားသူကနာဘုံမီလို့ပြောကြတာဒါပေမဲ့ဒီနေ့ထိုင်းရယူသွားပြီလေဒီတော့နာဘုံမီထိုင်းနေစိတ်ကြီးရပါလေအဲ့မှယူသွားတာဟို ခေါင်းကဟောင်းကလုံးတယ်မြန်မာအကျိုင်းခဲ့ပြီဒီနာမည်အင်ဟိုနာထိုင်းနောက်ပါသွားပြီလူနေတာကြတမိုင်းမှာလေအကြီးမပြေလည်သေးဘူးနော်အင်ဒိုနီးရှားလည်းသူကသူ့နာဘုံမိပါတဲ့မြန်မာလည်းတထုံမီယာသူ့နာဘုံမိပါတဲ့ဟိုထိုင်းကလည်းသူသာသူ့နာဘုံမိပါဆိုတမိုင်းမှာလုံနေတာမပြေလည်သေးဘူးဒီနေ့ထိုင်းယူသွားပြီဒီနာမည်အဲ့လိုထားရတော့ထိုင်းရရသွားတယ်အဲ့ဒီသူ့နာဘုံမိကြွလာသူ့နာဘုံမိကမြေချမ်းကြီးဘ
Eri niyama, bahalok dale. Do na bumiin kandawana, do no drama hindi ka. Pita se nidmi dawana, piyama sala mati dayo. Do na bumi ujwa labiyo. Do na bumiin kandawana, do no drama hindi ka. Do na ne, udra se, yano na ba. Tadana biyuta wujari, yano na ba. Pita se nidmi dawana. Niyabu bilu lego, yedo nini yare. Biro, biro biru dek, ni ni mau yang depan le, piama zala, mati dia, piama zala tu dah gua ramah sahoh. Kedamnya, di ni, uzen orang ni ni, Amerika ni ngan, tanda nabi jual, bagus ya, rupanya je, hujat dana, bawa na allow de, hobi aku, di ni kata mana ya, jamu jamu, di tawon ni jual ada, oh, kedamnya, mana ni, udara. Tuna bumi mah, nada nampu dia tung, nolongmu ye. Ni banyak jang, ni sana dia aku, ayam tu tak mahu ada. Kalau mana, pale, pida si, ni tak mahu dia. Ni bau bilu dia ku balu aku. Ni ni aku mele, pida si ni tak mahu dia, nabi masal lama dia dia. Adi, ni bau bilu dia ku, ni ni mohon dia, nabi masal tu dah aku tu ayam hor dia. Hobi mah, di ni aku nada nampu si caca. Bapa lu le, sadi kita mah baru. Di mana bumi ya sadi kita mah baru itu aja. Kau lu kau pihcen aku tuan pihau malu le, oh le. Bila sih, ni cuma itu aja. Ani mejaan mejaan ibu masih ni sih, jana ni aku kau bapa le, ni ni bila aku, ni ni mau yang dua patuk dah awam le, dia masalah tu. Tapi di Amerika tu, kau dah itu tanda nampu ni dah, mana ni sih bila aku sana, tuh ni. Tuh ni sih lebi. Kuma lahor abah di dia o, dah miset dia mulu abah di ni ada tetap awam mungkin ni buat tawa, miset dia o, tiang ni dah cini lah, dah. Yaudi yauda, si mesi yaudi yauda, jam jam, tanda nama music chat, di tanda nama music, tanda nama apa yang pemang, kau joshi mah, jule lule joshi, mesawian de lule joshi, dah aku zaman wibang biar abah. Ayo, sandi ke anak ke widya ke, nyamah di lu ni amu mah. Tuan lop, lop cendol lop, paham sih tau, paham le? Mia, jen ni le, jia, jen ni le, mi jen ni, jia jen ni, lea jen ni. Di ni aga, mi jen ni, le jen ni, jia jen ni, mi jen ni, le jen ni, jia jen ni. Paham le? Bukan dah dengar zandi ke mahu lop, zandi ke mahu dek dua jauh jen ni. Kau mah kuat deh lah, kau mah deh lah biu. Di dah dengar biu melu sulle sulle ko. Oh, macam ni, macam ni, macam ni mah. Si ni ni tu, pida si, pida. Mereka bilu ni. Di ni ama si ni jadu. Di mesi mesuain, pula badam ni malu muri ya, pula mesuji de. Di mesi mesuain, juga mesuji de. Tapi pula badari ya jungji mu. Kongen si de, lahap yang si de mesuain, agan de mesuji de. Jungji pida. Tapi kau tu ni dek wen jujur lah dek. Macam mana? Di ni dek wen jujur lah.
မိတ်ဆက်ပြီလားတကယ်ယူရမ်းဝင်လာတာသူ့နယ်တဲ့ကျူးကျော်ဝင်လာတာငါဝင်ပြရစီလို့လည်းပြောမလာဘူးကိုယ့်ကိုကြည်ပြူမှလည်းမသိဘူးမကြည်ပြူမှလည်းမသိဘူးဟုတ်ရောဒါတကယ်ကြီးတို့ကတော့ရောက်မြင်နေတဲ့လူတကာတကမထားဥစဉ်တော့ဘုံကြီးပေါ့မလို့အောင်သာသနာပြုအောင်လားသာသနာပြုအောင်လားဘာသာသနာလားပြုမှာလဲဗုဒ္ဓသာသနာဟဲ့ဗုဒ္ဓသာသနာဒီနေရာမှာမလို့ခြင်းဘူးဒီနေရာမှာဗုဒ္ဓသာသနာမရှိဘူးကြည်ဗုဒ္ဓဘာသာသာသနာဘုံမစိုးယုတ်ကစိုးအာဃာတတူရှိတယ်ကျန်တဲ့သူတို့နိုင်ငံလူတွေတော့မွေးကြည့်မရှိဘူးဟုတ်တယ်မလားမရှိဘူးဘာလို့လဲမရှိဘူးဆိုတဲ့ကလွယ်နေပြီဗုဒ္ဓဘာသာဘုံမစိုးယုတ်ကစိုးအာဃာတဆိုမြန်မာပြည်မှာတော့နေရာတကာတော့ကြည်ဘုံမစိုးယုတ်ကစိုးအာဃာတဆိုဆိုအလုံးလက်ခံဒီမှာလက်မခံလက်မခံမှုဆိုတဲ့ကကိုလုတ်တဲ့အလုပ်မှာမဟုတ်သေးဘူးဒါဖြင့်ဘာလုပ်ရမလဲဘုံမစိုးယုတ်ကစိုးအာဃာတစိုးအစရှိတော့ဘုံမထဒေဝတာဒုက္ခတဒေဝတာအာဃာတထဒေဝတာအာရခဒေဝတာဒါအာတန္တရိယသုတ်တံမှာဒါဒီနဲ့တည်းရှိနေတာရှိနေတယ်ဗုဒ္ဓဘာသာမြန်မာလူမျိုးတွေကယုံကြည်တာဒီနဲ့တည်းရှိတယ်ဒီနည်းကမယုံကြည်ဘူးတာဒီမျိုးပုံမှာဒါမရှိဘူးမရှိတော့မရှိဘူးလို့ပြောမလားမရှိတာမဟုတ်ဘူးလွဲမားနေတာတယောက်နဲ့တယောက်လွဲမားနေတာဒါဖြင့်ဘာဖြစ်လဲဒီအမိကန့်ရင်တည်းမတတ်ချင်နေဘာလုပ်လဲသူတို့တကူဆက်ဆံပြီးတော့ဘာလုပ်ပြရမလဲမိတ်ဆက်ရမယ်မိတ်ဆက်ပြရမယ်ခုနမြမဇာလသုတ်တံကိုသောဏနဲ့ဥဒ္ဒရာဟောတယ်ဟောတဲ့နေ့အတူအတိုင်းပဲသူတို့ကိုလိမ္မာယဉ်ကျေးအောင်ကိုကပထမဆုံးမိတ်ဆွဲမိတ်ပွဲပြီးတဲ့အခါမှာဘာလုပ်ရမလဲသူတို့ ਨੇ မိတ်ပွဲပြီးတဲ့အခါမှာကိုပြောချင်တာပြောကိုလှုပ်ချင်တာလို့သူတို့ ਨੇ မိတ်ဆွေတငယ်ချင်းဖြစ်ပြန်မိတ်ဆွေဖွဲ့ဦးအေးအဲ့တော့အဓိကဒီမြေဒီရေဒီလေးပေါ်မှာရှိနေတဲ့ဘုံမစိုးယုတ်ကစိုးအာကန်တစိုးတောဆောင်နဲ့တောင်ဆောင်နဲ့မြို့ဆောင်နဲ့အစရှိသောနတ်တွေကိုမိမိတို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေ ਨੇ မရင်းနှီးပါဘူးမရင်နှီးသေးတဲ့အဲ့ဒီနတ်ကျမ်းမြန်မာကျမ်းအားလုံးတွေကိုမလုပ်ရမလဲရင်ကျေးတိမ်ပြီးအောင်ကိုယ့်ရဲ့မိတ်ဆွေတွေဖြစ်အောင်ဒီနေ့မလုပ်ရမလဲမိတ်ဆက်ရမယ်မိတ်ဆက်တဲ့ပွဲပဲဘုန်းကြီးနဲ့တခါကြီးတို့ကမိတ်ဆက်စရာမလိုဘူးဒါပေမဲ့မိတ်ဆက်ပွဲဆိုတော့ဘု து ဆက်တာလဲဘုန်းကြီးဒီဘုန်းကြီးမြန်မာပြည်ကကြွာလာတဲ့ဘုန်းကြီးပဲတခါကြီးတို့မြန်မာပြည်ကလာတဲ့ဘုန်းကြီးပဲအမိနိုင်ငံလာဓမ္မဆောင်ရတာဟေးဟိုတော့ကသိချင်းသိမသိချင်းသိဒီတခါကိုတခါကိုတခါမြန်မာလူမျိုးချင်းတူတူမိတ်ဆက်စရာမလိုဘူးဟုတ်တယ်မလားဒါဘာပွဲရမှာလဲမိမိရဟောသူတခါကြီးတို့ကနာကြသူဟောသူနဲ့နာသူရားတယ်မှာသူ့မျိုးပေါ်မှာကျူးကျော်ပြီးတော့ကိုယ်ကလောက်ကြရမှာဖြစ်တဲ့အတွက်ကြောင့်နေမြေနဲ့မိတ်ဖွဲ့တာမနေ့လက်ခံမလားဒါနေမြေကိုမိတ်ဖွဲ့ရမှာတခါကြီးတို့နဲ့ဖွဲ့စရာမလိုဒီကိုတခါကြီးဒေါက်တာညီညီတဲ့ဥစဉ်တော့ငငယ်လေးတုန်းကကြားဘူးလားမြင်းညာနဲ့တွေ့နေဒေါက်တာညီညီပါဆိုပြီးရင်းနှီးသွားပြီဟုတ်လားအာဒီဘုန်းကြီးမြန်မာပြည်ကကြွလာတယ်ပြန်ဟာတို့လူတို့မြန်မာပြည်မြန်မာလူမျိုးပဲတို့ဆွေမျိုးပဲသိသွားရင်းသိသွားပြီလေဒါပြင်ဒီမီးကကိုမိမိတို့နှစ်ယောက်ရက်နေတယ်ဒီမီးကမညီမကြိုက်ဘူးသူကဒီမီးကိုမြင်မှာမဟုတ်ပဲလေဒါတို့ပြည်ဒါတို့မြေလို့ဆိုလို့မရဘူးလေဟုတ်လားဟုတ်မြန်မာပြည်ကတော့သွားပြီဩနေဒါတို့ပြည်ဒါတို့မြေဆိုဟုတ်နေတာပဲဒီမှာမဟုတ်ဘူးဟုတ်လားဒါတို့ပြည်ဒါတို့မြေဖြစ်အောင်မိတ်ဆွေဒါမှဒီမီးဟာကိုယ့်ရဲ့ဘူမိနဲ့တန်မှန်တဲ့နေရာဖြစ်ပြီးတော့ဒီမျိုးပေါ်မှာကိုလုတ်တမရတယ်ပါပြည်လေအောင်မြင်မယ်အေးအောင်မြင်အောင်မိဖွဲ့တဲ့နည်းကိုမိလိန်နာပညာမှာရှင်နာကတိယဟနာမထေမြတ်ကမိလိန်နာမင်းကြီးကိုပြောတဲ့စကားလုံးရှိတယ်အဲ့တော့မင်းကြီးတဲ့ပရိသတ်အများသို့မဟုတ်လူပရိသတ်မြောင်များစွာသို့ချင့်ကပ်သောပုဂ္ဂိုလ်တယောက်အနေနဲ့မွေပါရဲ့အင်္ဂါတစ်ပါးကိုဆောင်းထားရမယ်ဆိုတာမွေပါရဲ့အင်္ဂါဒါဖြင့်မိလိန်နာမင်းကြီးကမေးတယ်အရှင်ဘုရားနာကတိမွေပါရဲ့အင်္ဂါတစ်ပါးကိုဆောင်းထားရမယ်ဆိုတာဒီပါလေအဲ့ဒါလေးရှင်းပါအကျဲ့ချက်ပေးပါဆိုတော့မိလိန်နာမင်းကြီးကမေးတဲ့အမေးကိုရှင်နာကတိကမင်းကြီးတဲ့မွေပါတို့မြည်ဒီမှာမွေပါမှာအစိတ်မရှိဘူးတဲ့အစိတ်မရှိဘူးတဲ့ဒါပေမဲ့အစိရှိသောမွေတွေအားလုံးရဲ့ဘယင်နဲ့သူကမွေအစိရှိသောမွေတွေရဲ့ခံကိုချင့်ကပ်တော်မယ်ဆိုရင်သူ့မှာဘာလေးယူသွားလဲဆိုတော့ဆေးတောင်လေးတောင်ယူသွားတယ်ဒီမွေပါဆေးတောင်လေးတောင်ဆောင်းသွားတာအစိရှိသောမွေတွေကိုတိုက်တယ်ခိုက်တယ်အစိရှိသောမွေတွေကတိုက်လို့ခိုက်လို့သူ့မှာဒဏ်ရာအနာတရရပြီးစိတ်တွေတက်လာပြီဆိုရင်သူကဘာဖြစ်လဲထိလိုက်တာနဲ့အဲဆေးတောင်လေးတောင်မျိုးချရတာထတ်တိုက်တယ်ဒါမဲ့ခုမွေတွေကကြိုက်တယ်သူ့မှာအစိတ်ကတက်ပြီးတော့မသေးဘူးစေးစွမ်းကြောင့်အဲ့ဒါကိုကြောက်လို့သူမွေပါမွေပရင်ဖြစ်နေတာက
ြံမှုတွေကသူ့ကိုမလန်နိုင်ဖြစ်နေတာသူကဆေးအားကိုအဲ့ဒီတိုင်းပဲတဲ့ဒစိမ့်တနေရာတဒေသရောက်ပြီဆိုရင်ဘာလုပ်ရမလဲဆေးတောင်လေးကိုဆောင်းသွားအရေးအကြောင်းကြုံရင်အဲ့ဒီဆေးတောင်လေးကိုဘာလုပ်ရမလဲသုံးစားသုံးချသုံးစားရမယ်အဲ့ဒါအစိမ့်မတက်တော့ဘူးအဲ့တော့ရေချမ်းမြေချမ်းမှာလာရောက်ပြီးတော့သာသနာပြုနေရတဲ့ဦးဇင်းတို့အနေနဲ့တော့၎င်းဒီသာသနာတော်ကြီးဒီနေရာမှာဖြစ်ထွက်နိုင်ပါစေဒီမြေပေါ်မှာဒီရေပေါ်မှာဒီလေပေါ်မှာဒီသာသနာကြီးစီကတိုက်မြိုက်နိုင်ပါစေလို့ရည်ရွယ်ချက်နဲ့သာသနာပြုနေကြတဲ့မိမိတို့တွေအနေနဲ့လုပ်ငန်းကိစ္စအဝဝအောင်မြင်ကြရတဲ့ဆိုရင်ဆေးတောင်လေးကိုဘာလို့ရမလဲဆောင်းတာဆောင်းတာကိုလည်းအားလုံးသူ့နိုင်ငံသူနိုင်ငံသားတွေအားလုံးနဲ့တဲမှာရော့နှော့ပြီးတော့လုပ်ကြကြညာဆောင်းရွက်ကြတယ်ဒီအခါမှာလည်းအောင်မြင်နိုင်အောင်ဗုဒ္ဓမိမိတို့ချလို့သောဗုဒ္ဓသာသနာနဲ့စီကတိုက်မြဲစွာဖြစ်ပေါ်လာအောင်မလုပ်ရမလဲဒီဆေးတောင်လေးကိုအစင်းနဲ့ဆောင်တယ်အဲ့ဆေးတောင်လေးဒီပါဆေးတောင်နဲ့မေတ္တာဆေးတောင်မေတ္တာဆေးတောင်ဒါယောဂီရဲ့အဆောင်ငွေပါရဲ့အဆောင်ကခုနကသူ့အသက်ကယ်တဲ့ဆေးတောင်အဲ့တော့မိမိတို့ဗုဒ္ဓဘာသာဝင်သူတို့ဇင်းနေရပါဆေးတောင်လဲမေတ္တာဆေးတောင်ခဲ့ဒီမေတ္တာဆေးတောင်လေးကိုဒီနေ့ကိုယ်တိုင်သုံးစားပြီးတော့ဒီရေချမ်းမြေချမ်းကြီးကိုမြမဇာလာတုတ်တံကိုဟောကြပြီးတော့မြေပုပ်ပြီလူတွေရဲ့ယံကိုသောဏနဲ့ဥဒ္ဒရဗျာနာနှစ်ပါးကပထမဆုံးနှိမ်နှင်းတယ်လို့မိမိတို့လည်းယနေ့ကိုအစာထားပြီးတော့နောက်သုံးလတိုင်းတိုင်းဒီနေရာမှာမိုးကိုဆရာတော်ဘုရားကြီးရဲ့ဥပနိဗ္ဗာန်အတိုင်းသစ္စာလေးပါးသာသနာတော်ကြီးကိုဒီနေရာမှာစပြီးတော့တည်ထောင်ရမှာဖြစ်တဲ့အတွက်ကြောင့်ဒီနေ့အကျိုးနေ့မိတ်ဆက်ဏိဒံအဖြစ်နဲ့ဒီနေရာမှာရှင်းနေနေကြတော့ဘုံမစိုးယုတ်ကစိုးအာကန္တစိုးဒေါဆောင်နဲ့တောင်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့စရှိတော့နတ်မြတ်နတ်ကောင်းနတ်အပေါင်းတွေအားလုံးနဲ့မိမိတို့နဲ့မလုပ်ကြမလဲမိတ်ဆက်ကြရအောင်ကဲအဲ့တော့မေတ္တာဘာဝနာပွားများမယ်မေတ္တာဘာဝနာပွားများတဲ့အခါမှာဒီမေတ္တာဘာဝနာပွားများနေပြီဒီနေ့မိတ်ဆက်ပွဲမှာတင်မကဘဲနဲ့မိမိတို့ဘဝတသက်တာလုံးမှာအတုံးချနိုင်အောင်ဓာတ်ခိုက်တဲ့မေတ္တာဘာဝနာပွားများနည်းလေးကိုခုပွားများကြည့်အောင်ဒကာကြီးတို့ဒကာမကြီးတို့ကြားခြင်းကြားဖို့ခြင်းမှလည်းကြားဖို့မှပေါ့ဒါဟာဟိုးညောင်လေးပင်တော်ရဆရာတော်ဘုရားကြီးရဲ့မေတ္တာဘာဝနာပွားနည်းတနည်းသိန်းကျော်ဆယ်ကြီးတော်ရဆရာတော်ဘုရားကြီးရဲ့မေတ္တာဘာဝနာပွားများနည်းလို့ဒီလိုသဘောပေါက်ပြီးတော့ထားမှာကဲအဲ့တော့အဲ့ဒါလေးကိုဟိုပထမဆုံးလိုက်ပြီးတော့ဆိုကြည့်အောင်ခန္ဓာဉာဏ်ရောက်ဆိုမယ်ခန္ဓာညာရောက်ဆိုမယ်ကိုယ်မှာရှိတဲ့မျက်စိနားနာလျှာကိုယ်စိတ်ဆိုတဲ့အကြည့်တတ်၆ပါးကိုအခြေခံထားပြီးတော့ပွားများတဲ့မေတ္တာဖြစ်တဲ့အတွက်ကြောင့်ငါဤမျက်စိအကြည့်ဆိုရင်ကိုယ်မျက်လုံးကိုမျက်လုံးလေးမြင်နေတာလေအကြည့်တတ်ကလေးကိုသဘောပေါက်အောင်ငါဤမျက်စိဝိညာဉ်နဲ့တူတော့မျက်လုံးပေါ်မှာမြင်တဲ့အမြင်စိတ်တွေအမြင်တွေကိုကိုယ်အာရုံယူလိုက်ဆိုကြည့်ကြရအောင်ကဲလိုက်ဆိုငါဤမျက်စိအကြည့်မြေစေဝိညာဏန္တဘေးရန်ကင်းကွာကိုယ်စိတ်နှဖျားကျမ်းမာချမ်းသာခြင်းတလို့တတဝါအနန္တတော်ဤမြေစေအင်ကြီးမြေစေဝိညာဏန္တဘေးရန်ကင်းကွာကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေဒါကိုယ့်ရဲ့မျက်စိနာနာလျှာကိုယ်စိတ်ကိုခြေခံပြီးတော့ဒါမေတ္တာဘာဝနာပွားများတာပွားများတယ်ဆိုတော့ဒီနေယောက်မျိုးတော်ဟာကမ္ဘာကုလသမဂ္ဂရဲ့တရားဖြစ်ဆိုကမ္ဘာရဲ့လူသားအလုံးတွေရဲ့ဘာဖြစ်လဲစုံစည်းရာကြီးနေရာကြီးဒီနေရာကနေမေတ္တာတက်ကိုပို့လွှတ်လိုက်မယ်ဆိုလို့ရှိရင်တကမ္ဘာလုံးကိုဘာဖြစ်လဲပြန့်နှံ့နိုင်တဲ့စွမ်းရည်တက်တည်ရှိတယ်ဆိုတာကိုယုံထားပါကမ္ဘာကုလသမဂ္ဂရဲ့တရားဌာနဖြစ်လို့ပဲကမ္ဘာနိုင်ငံအလုံးမှာဓမ္မလားဆိုင်ရတာဒီနေရာကနေကိုကဘာဖြစ်လဲဗုဒ္ဓသာသေသနာသာသနာရမေတ္တာကိုပြန်လွှတ်မယ်ကမ္ဘာကိုပြန်လွှတ်တာဒါမျိုးဘယ်လိုပြန်လွှတ်မလဲငါဤမျက်စိအကြည်လေးမျက်စိဝိညာဏတက်မျက်စိအကြည်ဆိုတာမြင်ရင်းတည်းမျက်လုံးလေးမျက်စိဝိညာဏတက်ဆိုတာမျက်လုံးပေါ်မှာလားထင်တဲ့အာယုံကြောင့်ဖြစ်ပေါ်လာတဲ့မျက်စိကလေးအဲဒါလေးနှစ်ခုကကိုကလည်းဘေးရန်ကင်းကွာပြီးတော့ကျန်းကျန်းမာမာချမ်းချမ်းသာသာလေးဖြစ်ကျင်တယ်လို့
တတဝအနန္တဟူသမျှဆိုတော့တရားနေပြန်ပြီးတော့ကဘာဘောကိုဖြန့်ချလိုက်ရင်အကုန်လုံးဖြစ်သွားဒီတတဝအားလုံးနေရဲ့မျက်စိအကြည့်မျက်စိဝိညာဉ်နဲ့တည်းဘေးရန်ကင်းကွာကိုယ်စိတ်နှံပြား ကိုယ်စိတ်နှံပြာကျမ်းမာချမ်းသာခြင်းတလို့တတဝအနန္တတို့ဤနာအကြီးနာဝိညာဏတံဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာ ချမ်းသာကြပါစေ။ငါဤနှခေါင်းအကြီးနှခေါင်းဝိညာဏတံဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာခြင်းတလို့တတဝအနန္တတို့ဤ နှခေါင်းအကြီးနှခေါင်းဝိညာဏတံဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာကြပါစေ။ငါဤလျာအကြီးလျာဝိညာဏတံ ဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာခြင်းတလို့တတဝအနန္တတို့ဤလျာအကြီးလျာဝိညာဏတံဘေးရန်ကင်းကွာ ကိုယ်စိတ်နှံပြာကျမ်းမာချမ်းသာကြပါစေ။ငါဤကိုယ်အကြီးကိုယ်ဝိညာဏတံမေယံကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာခြင်းတလို့ တတဝအနန္တတို့ဤကိုယ်အကြီးကိုယ်ဝိညာဏတံဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာကြပါစေ။ငါဤမနောအကြီး မနောဝိညာဏတံဘေးရန်ကင်းကွာကိုယ်စိတ်နှံပြာကျမ်းမာချမ်းသာခြင်းတလို့တတဝအနန္တတို့ဤမနောအကြီးမနောဝိညာဏတံဘေးရန်ကင်းကွာ ကိုယ်စိတ်နှံပြာကျမ်းမာချမ်းသာကြပါစေ။ဒါမျက်စိနာနာလျာကိုယ်စိတ်ဆိုတဲ့ကြည်တဲ့ထောက်ပွားကိုခြေခံပြီးတော့ဝိညာဏတ္တ၆ပါးနဲ့တကောဝမေတ္တာဘာဝနာပွားများတာဒါကိုဆက်လက်ပြီးတော့ချက်မယ်ဆိုလို့ရှိရင်ငါဤရက်နေတဲ့နေရာငါဤအရှိအနောက်တောင်မြောက်ဆိုတော့ရက်ဆင်းမျက်နှာနဲ့ထပ်ပြီးတော့ချက်ချက်ပြန်ဒီလိုပွားများလာအောင်ပါ အဲ့တော့မေတ္တာဘာဝနာကိုဒီနေရာနေပြီးတော့ပွားများလာသည်အထီရောက်ဆုံးပဲလို့ဒီလိုသဘောပေါက်တာဘာဖြစ်လို့လဲဒီနေရွယောက်မျိုးကြီးဟာကမ္ဘာကုလသမဂ္ဂရဲ့တရားဌာနကြီးဖြစ်နေလို့ပဲကမ္ဘာနိုင်ငံရဲ့စုံစည်းရာဌာနကြီးဖြစ်နေတဲ့ပြီးတော့ဒီကနေပြန်လွှတ်ရင်မေတ္တာဘာဝနာတွေထီရောက်တယ်အေးဒါကြောင့်မို့လို့နေရွယောက်လို့နေရာဒေသမျိုးမှာမိမိတို့ဒီသာသနာလားပြီးတော့ပြုဝင်ရခြင်းဒီဗုဒ္ဓသာ
ကူတော်အကုန်လုံးပြည့်စည်ကုန်တရားဝင်အကုန်ထောင်းနေရောက်ကုန်ပြီအာကစားသမားတွေလေအပြောကြည့်တာပေါ့ဟိုမိမိတို့ကသူတို့တည်းသားတယ်မြမသာသနာကဘာကိုလွှမ်းစီရမယ်ဘာဖြစ်လို့လဲဒီနေရာမှာလားဒီသာသနာပြုဝင်ရနေလို့ပဲဒီနေရာဘူမိနဲ့တမန်ကဘာရဲ့ဘူမိနဲ့တမန်တဲ့နေရာဆိုရင်ဒါမှမဟုတ်ဒီကနေပြီးတော့အခုမေတ္တာဘာဝနာမေတ္တာဓာတ်ကိုကဘာကြီးတစ်ခုလုံးကိုဘာဖြစ်လဲလွှမ်းမိုးပြီးတော့ဖြန့်ချတာပြန့်လို့ပြန့်တယ်ဆိုကုလသမဂ္ဂကနမူနာယူထားကဘာကြီးတစ်ခုလုံးကဒီကုလသမဂ္ဂမှာလာဆုံးတာအဲဒီနေရာနေကိုဗုဒ္ဓရဲ့သာသနာတစ္ဆာ၄ပါးအတန်ကိုဘာဖြစ်လဲလွှမ်းပါဒီနေရာနေပြီးတော့ဗုဒ္ဓရဲ့မေတ္တာဘာဝနာအငိမ့်တအေးတက်ကဘာကိုဖြန့်ပါဒါမှလို့ကျင့်သိအောင်မြင်ပြီမုတ်ချကျင့်သိမဟုတ်ဆရာတော်ဘုရားကြီးဗုဒ္ဓရှင်တော်မြတ်ဘုရားရဲ့သာသနာတော်ကြီးဟာမဟုတ်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့သစ္စာတရားတော်ဒီနေ့ဟောနီဟောပြောနီပြောဟန်ယူဆာနီယူဆာသစ္စာတရားတွေဖြင့်ကဘာကိုဖြတ်မယ်ဆိုရင်ဗုဒ္ဓရှင်တော်မြတ်ဘုရားရဲ့သာသနာဆုံးမသည်ကဘာထီအောင်ပြန်နိုင်မယ်လို့အေးအဲ့ဒီလိုယုံကြည်ပြုပြီးတော့သာသနာကိုဆတဲ့တကူတိုးပြီးတော့ပြုနိုင်ကြလို့ကိုယ်တတ်တော်မိမိတို့နဲ့တကောတတ်တော်အားလုံးကိုရောစိတ်ပါသာဝရကြည်လင်အေးမြသာဝရချမ်းသာပြေဝစင်ကြရပါစေကုန်တည်း